ချင်းမြေချနေတဲ့တို့ဘဝတွေတတိယတိုင်းလဲစာမမှန်ရင်လေဟင်းသိချတယ်လေတနေ့နေ့တို့နေရောက်တွေ့ချင်းလေးများဦးတန်းတဆောင်စားရင်နဲ့လေကြိုးစားထားသမျှအရာတင်လာပါရစေအပိတတဲ့ချစ်သူရဲ့ချင်းကြကြီးခွဲမသွားနဲ့တော့လေနှကုံးသူဘဝများငြိမ်ချမ်းအေးပါရစေအတူတူနေရအောင်ပြန်လာပါလားရန်လွန်နေပြီချေရန်လွန်နေပြီကလေးကိုရန်လွန်နေပြီချေကိုရန်လွန်နေပြီချေရေအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ခုနကတိပြလေးတဲ့သချင်းလေးပေါ့နော်တိပြတဲ့သချင်းလေးကအရန်လွမ်းနေပြီပေါ့နော်အာအကင်သာသချင်းပေါ့နော်နောက်သူသချင်းပေါ့အဲအထဲမှာဆိုလို့ရှိရင်ကျွန်တော်အခုဘာခုနတိချထားတယ်ကျွန်တော် transport လောက်ထားတယ်ပေါ့နော် transport ကကျွန်တော်က -5 ကိုလောက်ထားတယ်ဟော sorry +5 ကိုလောက်ထားတယ်ဘာလို့ +5 ကိုလောက်ထားလဲဆိုတော့ကျွန်တော် F key လောက်ချင်တော့1 2 3 4 5 F key နဲ့ပြောမှဆိုရင်အစိုးရကင်စာရဲ့ original key က F key ဖြစ်တဲ့အတွက် F key နဲ့ဆိုချင်လို့ဆိုပြီးတော့ F key ကို transport လောက်ထားတာပါပြီးတော့အဲ့ဒါကိုလေးကြည့်ပြီးလိုက်ကျင်းတဲ့လူတွေကတော့ transport +5 လောက်ပြီးတော့အဲ့ share အတိုင်းလေးကိုလိုက်ပြီးကျင်းလို့ရအောင်လို့ share ဟာကိုအစိုးပြလိုက်တာပေါ့နော် main key ဆိုလို့ရှိရင်တော့ C key နဲ့ဆိုလို့ရမယ် B flat နဲ့ဆိုလို့ရမယ်နော် B flat ဆိုရင်တော့ -2 ဖြစ်မှာပေါ့နော် 1 2 -2 နဲ့ဆိုပဲပေါ့နော်အဲ့ကြောင့်ကျွန်တော်ကအခုလိုက်လေးကျင်းလို့ရအောင်အတွက်ကျွန်တော်က C နဲ့ပဲတီးပါမယ်လုံးဝကျွန်တော် transport ဖြုတ်လိုက်ပြီနော်ဖြုတ် okay ကျွန်တော်ဒီထဲမှာကကိုဒီများလို့ကျွန်တော်တို့ဘယ်လိုတီးရမလဲတချို့မတီးတဲ့လူတွေအတွက်ကိုကျွန်တော်တော်တော်စဉ်းစားလိုက်ရတယ်ပေါ့နော်ကျွန်တော်ပက်တန်လေးဘာလုပ်ပေးအောင်လဲပေါ့နော်ဒါကျွန်တော်ကတော့ဟိုဟိုပါပေါ့ left sound လေးတွေတို့ pop လေးတွေတီးတဲ့ခါမှာတီးတဲ့ပုံစံမျိုးလေးကိုကျွန်တော်လုပ်ပေးထားဆိုတော့ကျွန်တော်တော်တော်စဉ်းစားလိုက်ရတယ်ဘာလဲဆိုတော့ဟိုကော့နဲ့မတီးတဲ့လူတွေဘယ်လိုတီးကြမလဲတချို့ကကြဘယ်မတီးဘူးညာမတီးဘူးကျွန်တော်ဘယ်ကိုလုံးဝလွယ်အောင်လုပ်ထားတယ်ညာကိုလည်းလွယ်အောင်လုပ်ထားတယ်ဘယ်လိုလုပ်ရမလဲ C core လို့တီးလိုက်ကျွန်တော်အခုဒီထဲမှာပါတဲ့ core က C ပါမယ် E minor ပါမယ် F ပါမယ် D minor ပါမယ် G ပါမယ်ဒါပဲကျွန်တော်ပါဦး family တွေရပဲเนาะ C D E minor F G ဒါပဲ A minor 6 chord ပေါ့ sorry เนาะ6 chord ပါတယ်ပေါ့เนาะ okay ကို6 chord ပါတယ်အဲ6 chord လေးပဲကျွန်တော်သုံးတယ်ဟုတ်ပြီအဲ့ထဲမှာကျွန်တော် C chord ဆိုရင်အများကြီးမစဉ်းစားနဲ့ C ကနေလက်မဆားလိုက်ပြီးတော့တလုံးကျော်လက်ကလေးနောက်ထပ်တလုံးကျော်အဲ C chord ပဲဟုတ်ပြီ D minor D ရဆတလုံးကျော် D chord D minor chord E minor E ရနေတလုံးကျော် E minor chord F chord F ကနေတလုံးကျော်ဆိုတာတလုံးညင်ကျော်သွားအဲ့ဆိုရင် F chord G chord G ရတလုံးကျော်သွားတလုံးချင်းညီကျော်သွား G chord A minor A ရတလုံးချင်းညီကျော်သွား A minor chord ဟုတ်ပြီဒီသင်ခန်းစာကကျွန်တော်က root form အနေနဲ့သွားမဲ့သင်ခန်းစာနော်အဲဟိုမနေ့ကပြောလိုက်တာကျွန်တော် first inversion မနှင်းစီကကျွန်တော်က root form နဲ့သွားတယ်အော် sorry first inversion နဲ့သွားတယ်အခုကကျွန်တော် root form လေးနဲ့သွားတဲ့ဟာလေးကိုကျွန်တော်နည်းနည်းစဉ်းစားလိုက်တယ်ပေါ့နော်အဲ့လိုလေးသွားမယ်နော် okay အဲ့ဆိုရင်အစစပြီနော်ကျွန်တော်ဘယ်လိုလေးရေးထားလဲဆိုတော့ဟုတ်ပြီညာနဲ့ပဲနေရေးပြထားတယ်1 and 2 and 3 and 4 and တပိမှာ4ချက်ရှိတယ်ကျွန်တော်1 and အကြအကြောက်ပြောတော့ဒါအကြဒါအကြောက်ဒါအကြဒါအကြောက်ဒါအကြဒါအကြောက်ဒါမျိုးကတော့ဟိုပြောမယ်ဆိုရင်တဘာဝကြားတဲ့ဟာတော့မဟုတ်ကျွန်တော်နားလည်အောင်ရေးပြထားလက်တန်းလက်မလက်ကလေးလက်မလက်တန်းလက်မလက်ကလေးလက်မဒီမှာဆိုတန်းမဆိုတော့တန်းမဟုတ်ပြောမှမဟုတ်နော်အဲလက်တန်းရဲ့လက်မရဲ့ပြောတာအမအပေါ်ရေးလက်မတန်းဆိုရင်လည်းမကောင်းလို့တန်းမဆိုပြီးကျွန်တော်ရေးလိုက်တာနော် okay ဘယ်ဘက်လက်လိုးနှုတ်ဆိုတော့ကြာအတန်ဒီဘက်ကဘေးတန်သွားတဲ့နှုတ်ကိုပြောတော့เนาะအဲ့ဒါကိုကျွန်တော်ကလုံးနှုတ်ကိုခေါ်တော့เนาะ okay အဲ့ဒီနှုတ်တွေနဲ့သွားမယ်ဒီဘက်ကတော့ကျွန်တော် high ပေါ့เนาะ high နှုတ်ပေါ့ထားပါတော့အခုလုံးနှုတ်တွေနဲ့သွားမယ်ကျွန်တော် middle နဲ့ high ဘက်ကိုလောက်ကိုပဲသွားမယ်เนาะ okay အဲ့ထဲမှာတမ်းမလင်မတမ်းမလင်မဆိုဘာကိုပြောရလဲဟုတ်ပြီကျွန်တော်ခုနပြောတဲ့ chord ပဲဟုတ်ပြီเนาะအဲ့ဒါလေးကိုတမ်းမလင်မတမ်းမလင်မတမ်းမလင်မဒါ C chord E minor D မယ်ဆိုလဲတမ်းမလင်မတမ်းမလင်မအဲ့ဒါကိုဘယ်လိုဆိုရမလဲတပိမှာတပားမှာကျွန်တော်က၄ချက်ရှိရဆိုတော့1 and 2 and 3 and 4 and D minor ဆိုလဲ2 and 3 and 4 and E minor 2 and 3 and 4 and F ဆိုလဲ and 3 and 4 and G ဆိုလဲ
and 3 and 4 and a minor ဆိုလဲ2 and 3 and 4 and ဟုတ်ပြီရွှေ့ရတော့တခါတည်းကွတ်ကွတ်နဲ့ရွှေ့မှာရမှာเนาะအဲ့ထဲမှာနောက်တစ်ခုရှိတာじゃဟာဘားလေးကြာရင်じゃဘယ်လိုတီးမလဲ F နဲ့ E minor ဟုတ်ပြီ F ကျတော့ F 2 and E minor ဒုတိယဘာမှာဆိုတော့3 and 4 and ဒါပေါ့ D minor ကြီးလဲအဲ့တမ်းပဲဒီမှာじゃတွေ့လားတပီးတစ်ချက်လေးတွေဒီဟာじゃမှာ A minor じゃမှာနှစ်ချက်ဖြစ်တယ်အဲ့じゃဒါじゃဘယ်လိုတီးမလဲဩမတီးတဲ့တလို့သွားလိုက်ပေါ့1 and 2 and 3 and 4 and ဒါမှမဟုတ်လဲ1 and 2 and 3 and 4 and နည်းနည်းချော်နိုင်တယ်အဲ့ဒါ1 and 2 and 3 and 4 and ဟုတ်ပြီအဲ့ဆိုကျွန်တော်ဖြည်းဖြည်းချင်းပြပြမယ်ဒီဘက်ကဘယ်လိုတီးမလဲဒါပဲเนาะအဲ့လိုထောက်လိုက်ရုံပဲโอเคအဲ့じゃသချင်းလေးကဘယ်လိုသွားမလဲဟုတ်ပြီเนาะကျွန်တော်အပထမတစ်ပါးဟာကိုစပြီးတီးမယ်တစ်ဖိုက်ပေါ့เนาะတစ်ဖိုက်ကိုစတီးမယ်เนาะဖြည်းဖြည်းလေးတီးပြမယ်E minor, D minor, G, F, E minor, la B, C, E, E minor. I just blew down it. C, E, the rock one, no. C, E, E minor, D minor, G. How we all blew down it, no. ဟုတ်ပြီနော်ဘယ်လိုတီးမလဲကျွန်တော်ကအဲ့ထဲမှာယူလိုက်တယ်ဘာလို့ယူလိုက်လဲဆိုတော့ကျွန်တော်ခေါရက်ပိုက်လေးကိုရေအချိန်ကြာကြီးခွဲမသွားနဲ့တော့လေဆိုတာလေးကိုကျွန်တော်ယူလိုက်တယ်ယူလိုက်ပြီးတော့နော်အချိန်ကြာကြီးခွဲမသွားတော့နဲ့တော့လေဆိုတဲ့ဟာကိုယူလိုက်တယ်ဘာလို့လဲဆိုတော့အဲ့ဒါကိုဟိုကိုယ်စိတ်ထဲမှာဟိုနောက်ထပ်ကူဖို့တော့ကိုနည်းနည်းလေးလှမယ်လို့စိတ်ထဲမှာထင်လို့ဘာမှ intro အများကြီးမတီးလောက်အဲ့ဒါလေးမှာတော်တော်တီးတယ်1 and 2 and G 3 and 4 and C 1 and 2 and 3 and 4 and ကရွန်းလို့ချလိုက်တယ်ပြီးတဲ့ခါကျဝေးခဲ့ကြရပြီအီးလေးကို pause sign လုပ်ရတယ်နော်ဒါပေါ့နော်ဝေးခဲ့ကြရပြီအချေအီးမိုင်နာပုံသားမှာနော်အဲ့ C ကိုကျကျွန်တော်ကလုံးဝကော့ကိုတစ်ချက်ပဲတော့မထွက်လိုက်တာပဲဝေးခဲ့ကြရပြီအချေအဲ့လိုသွားကျွန်တော်နော်ဟုတ်ပြီကျွန်တော်ပြမယ်နော်ချလိုက်ပြီနော်ဝေးခဲ့ကြရပြီအချင်โอเคနော်အဲ့ဒါလေးသွားတယ် F E minor တမြေချာနေတဲ့ဒုဘွားလေးတမြေချာနေတဲ့ဒုဘွားလေး F E minor ဒီ minor ကြီးတွားလိုက်နောက်ခါကျတတိယတိုင်းလဲ sorry တတိယတိုင်းစာမမှန်ရေးလေးရသွားမယ်စာမမှန်ရေးလေးပြပြမယ်နော်တတိယတိုင်းလဲစာမမှန် sorry စာမမှန်ရေးလေးတိတ်ချတယ်မေဒါပဲလေဒီမိုင်းနာလေးတိတ်ချတယ်မေโอเคနော်နောက်တစ်ပိုက်ကိုကြာကျွန်တော်စတက်လေးတီးပြမယ်နော်နေနေတို့နှစ်ယောက်တွေ့ချိန်လေးများတန်တဆောင်စားရင်နဲ့လေး F E minor လာပဲနော်ကြိုးစားထားတပြန်လာပြီရာထင်လာပါရစေဟုတ်ပြီ D minor လာပြီနော်အပိတတဲ့ချစ်သူရဲ့ Okay နော်ချိန်ကြိုက်ခွဲမသွားတော့နဲ့လေးဒီမိုင်းနာလာပြီနော်ချိန်ကြာကြီးခွဲမသွားနဲ့တော့လေနကိုတို့ဘဝများဖြည်းဖြည်းလေးတည်ပြမယ်နော်ချိန်ကြာကြီးခွဲမသွားနဲ့တော့လေနကိုတို့ဘဝများငြိမ်ချမ်းအေးပါရစေအတူတူနေရအောင်ပြန်လာမလားဒါမှမဟုတ်လို့ရှင်လေကိုကိုအရင်လွန်နေပြီချေရှင်
เนาะဖြည်းဖြည်းလေးချင်းအစအနဲ့အဆုံးဒီကျွန်တော်စာသားမရတော့ဘေးတစောင်းကြည့်ကြည့်နေတော့ချောကုန်တာเนาะအဲ့ကြောင့်ကျွန်တော်စာသားကြည့်ပြီးတော့ပြန်ပြီးတော့ဖြည်းဖြည်းလေးချင်းပြောပြမယ်เนาะဒါမှမဟုတ်ပြီမတီးနိုင်တဲ့လူလဲဆိုလို့ရအောင်ကျွန်တော်တီးပြမယ်เนาะဒီတိုင်းလေးပဲဒီပတ်တန်တိုင်းမှာကျွန်တော်တီးပြမယ်ဟုတ်ပြီယောက်ျားလေးကိုကျွန်တော် F key ဖြစ်တဲ့အတွက်ကျွန်တော် transport block 5 change ထားလိုက်ပါပြီ main ကလေးကိုတော့ပြီးရင်ပြန်တီးပြမယ်เนาะ B flat key နဲ့အခုကျွန်တော်စမယ် intro လေးကနှစ်ပါးပဲเนาะ D minor G C ပြီးသွားနဲ့စမယ်ကျွန်တော်ကရက်လိုက်မယ်ဒါမှမဟုတ်လေဝေခဲ့ကြရပြီချေအဲ့လိုသွားမယ်เนาะ okay ဟုတ်ပြီဒါမှမရက်တော့ပြစက်တိုက်သွားလိုက်ဟုတ်ပြီဒီတစ်ခါတော့ main ကလေးကီးနဲ့ပေါ့နောတီးလိုက်တဲ့ဟာကခုကယောက်ျားလေးကြီးကျင်းလို့ချင်ကြလို့ရှင်ယောက်ျားလေးကဆိုပြီးတီးချင်တဲ့လူတော့ကကျွန်တော်ပထမဆုံးပြတဲ့ F key ဆို minus 5လောက်ထားတဲ့ဟာလေးကိုကြည့်ပြီးကျင်းပါ main ကလေးကခုနဒုတိယတီးပြထားတဲ့ B flat ဆိုတဲ့ဟာလေးကိုကြည့်ပြီးကျင်းပါเนาะဆိုလို့လည်းရရဲ့ကျင်းလို့လည်းရရဲ့ဆိုတဲ့ပုံစံကိုကျွန်တော်လုပ်ပေးထားတာပါเนาะ okay ကျွန်တော်တခုပြောချင်တာကကျွန်တော်အခုဒီပုံစံမျိုးလေးတွေတင်တဲ့သင်ခန်းစာလေးတွေเนาะဒီကနေအကျုံးဝင်သွားပြီ pattern လေးတွေနဲ့ piano only တီးထည့်သွားအောင်ကျွန်တော်သင်တန်းဖွင့်ပါမယ်เนาะဟုတ်ပြီအာတက် channel လို့စိတ်ရှိလို့ရှင်တော့ကျွန်တော်ရဲ့ post အောက်မှာcomment လေးမှန်းခဲ့ပြီเนาะ comment လေးရေးပြီးတော့ဒါမှမဟုတ်လို့ရှင်လေကျွန်တော် chat box ကနေလာဆက်သွယ်ပါကျွန်တော် Facebook account ကကျွန်တော် wifukuku account နဲ့ပဲ wifukuku ဆို wanwifukuku ဒါပဲเนาะပေးมาဆိုရင်တော့ wifukuku ပါပြီးတော့มา music class ဆိုပြီးတော့ကျွန်တော်ကထုတ်ထားပါတယ်เนาะအဲ့ပေးมาလဲကျွန်တော်ဟိုလာပြောလို့ရပါတယ် comment မှာလဲပြောလို့ရပါတယ် messenger ကျွန်တော်ရဲ့messenger မှာလာပြောလဲဖုန်းနံပါတ်ကလဲ39452530เนาะ4253 20เนาะ2080 20เนาะ
402532080ပေါ့နော်အဲ့ဒါလည်းသွားလို့ရတယ်လို့ကျွန်တော် YouTube မှာလည်းကျွန်တော် account ဝေဖြူကိုကိုဆိုတဲ့နာမည်နဲ့ကျွန်တော် YouTube မှာလည်းကျွန်တော်ရဲ့ YouTube မှာလည်းကျွန်တော် channel ရှိပါတယ်အဲ့မှာလည်းကျွန်တော်တင်ပါတယ်နော်ဟုတ်ကဲ့ဟိုကျွန်တော်ဒီအခုချိန်မှာじゃ copyright တွေနည်းနည်းမီးတဲ့ခါကျတဲ့ခါကျ YouTube မှာပဲပို့ပြီးအားသာဖို့ကျွန်တော်တင်ဖို့များပါတယ်ပေါ့နော်ဟုတ်ကဲ့တင်တိုင်းကတော့ကျွန်တော် video file ပို့ပြီးတော့တင်မဲ့တင်ငန်းတင်တိုင်းပါနော်ကျွန်တော်အဲ့အတွက်ဟိုကြော်ညာရည်လည်းတင်ဖို့ပါတယ်ကျွန်တော်တင်တဲ့ဗီဒီယို၈ချိန်တလောက်၈ချိန်ကျွန်တော်ပို့ပါမယ်နော်ဟုတ်ဟုတ်ကဲ့ကျေးဇူးများရည်တင်ပါတယ်ခင်ဗျာကျမ်းမာချမ်းသာကြပါသည်ခင်ဗျာ